စီကြောက်တဲ့ယောဂရှိပြီဆိုရင်သင်ဟာဒီခါပပက်လေပေါ့နော်ခါရဲ့အရှိတို့နောက်ခါရဲ့အနောက်တို့ပြီးတော့ဒီဝမ်ဘာရဲ့အောက်ပိုင်းစီးကုန်နောက်စီးသွားတဲ့လမ်းကြောင်းပေါ့နော်ဒီလိုနေရာတွေမှာပြင်းပြင်းထန်ထန်နာကျင်တာပြူရာအန်တာဒီလိုလက္ခဏာတွေကိုခံစားတတ်ပါတယ်နောက်တစ်ခါတလေမှာဒီစီးကြောက်တဲ့ယောဂကစီးလမ်းကြောင်းပိုးဝင်တာနဲ့လည်းတွဲပြီးတော့ဖြစ်တတ်ပါတယ်အဲ့တော့ဒီလိုမျိုးစီးလမ်းကြောင်းပိုးဝင်တာပါတွဲပြီးတော့ဖြစ်တယ်ဆိုရင်တော့ချမ်းတုပ်ပြီးတော့ဖျားတာစီးပူတာစီးကျင်စီးကြိုက်တာဒီလိုလက္ခဏာနဲ့ပါတွဲပြီးတော့ခံစားတတ်ပါတယ်။ဟောတချို့လူနာတွေမှာထူးဆန်းတာကဒီစီးကြောက်ယောဂကလက္ခဏာမပြဘဲနဲ့ဒီတခြားဒီယောဂတစ်ခုခုအတွက်အာထောဆောင်ရိုက်လိုက်တဲ့အချိန်ကြမှာသာလျှင်အမှတ်မထင်စီးကြောက်ရှိနေတာကိုတွေ့ရတာမျိုးလည်းရှိတတ်ပါတယ်။ဟောဒီစီးကြောက်တဲ့ယောဂကကျွန်တော်အစားအသောက်နဲ့ထိန်းပြီးတော့ကုသရတဲ့ယောဂတွေမှာတစ်ခုပါဝင်ဖြစ်ပါတယ်။ဒါကြောင့်လည်းလို့ဆိုတော့ဒီကျွန်တော်စားလိုက်တဲ့အစားအစာတွေမှာပါဝင်တဲ့ဓာတ်ရုပ်ပစ္စည်းတွေကဒီစီးကြောက်ဖြစ်ပေါ်တာစီးကြောက်ယောဂရဲ့ပြင်းထန်မှုပေါ့နော်ဒါတွေပေါ်မှာများစွာတက်ရောက်မှုရှိလို့ဖြစ်ပါတယ်အဲ့တော့ဒီနေ့ဗီဒီယိုမှာစီးကြောက်ယောဂရှိတဲ့သူတွေမှာ short စားရမယ်ရှောင်ကျင်ရမယ်အစားအစာ၅မျိုးကြောင်ကိုပြောပြပေးသွားမှာဖြစ်ပါတယ်အခုလိုမျိုးအကျိုးရှိတဲ့ကျန်းမာရေးဘုသူတာတွေကိုအမြဲတမ်းလေ့လာကျင်နေဆိုရင်ဒီ Dr. Aung Blogs page ကို like and follow လုပ်ထားပေးပါအဲ့တော့စီးကြောက်တဲ့ယောဂရှိတဲ့သူတွေမှာ short စားရမယ်ရှောင်ကျင်ရမယ်နံပါတ်၁အစားအစာကတော့အငံတက်ဖြစ်ပါတယ်ဒီအငံဓာတ်ဆိုဒီယမ်ဓာတ်ကကျွန်တော်အစားများပြီဆိုရင်ခန္ဓာကိုယ်ထဲမှာအဲဒီဆိုဒီယမ်ဓာတ်ကြောင့်မို့လို့ဒီကယ်ဆီယမ်ဓာတ်တွေကိုပိုများစေတယ်အဲ့တော့အဲဒီကယ်ဆီယမ်ဓာတ်တွေကိုစီးထဲမှာစုဝေးစေပြီးတော့ကယ်ဆီယမ်စီးကြောက်တွေကိုဖြစ်စေတာဖြစ်ပါတယ်ဒါကြောင့်မို့လို့ဒီအငံဓာတ်ဆိုဒီယမ်များတဲ့အစားအစာတွေဖြစ်တဲ့ငပီးငချောက်ငပြားတွေဒါတွေကိုကျွန်တော်ရှောင်ကျင်ဖို့လိုအပ်ပါတယ်ဒါအပြင်ဒီဆိုဒီယမ်ပါဝင်မှုများတဲ့ဒီတချို့သော ready made အစားအစာတွေအဲ့တော့ဥပမာဒီစစ်သွဘူးနဲ့ထည့်ထားတဲ့ဟင်းသီးဟင်းရွက်တွေနောက်စားရေးစိန်ထားတဲ့ကြာရှည်ခံဒီအသီးအနှံတွေဒီဟင်းသီးဟင်းရွက်တွေပေါ့နော်အော်ဒါတွေအပြင်ကျွန်တော် ready made ဒီအသီးဖြော်ရည်တွေအဲ့တော့ဒါတွေကိုကျွန်တော်တို့ရှောင်ကျင်ဖို့လိုအပ်ပါတယ်အဲ့တော့ဒါအပြင်အိမ်မှာဟင်းချက်တဲ့အခါမှာဒီစားကိုလျှော့ပြီးတော့သုံးရမယ်နောက်စားတောက်ဆိုင်တွေမှာစားတဲ့အခါမှာလည်းဒီစားလျှော့ပြီးတော့သုံးပေးဖို့ပြောဖို့လိုအပ်ပါတယ်အဲ့တော့ဒီလိုမျိုးအငံကိုလျှော့စားခြင်းအငံကိုရှောင်ခြင်းကကျွန်တော်ဒီစီးကြောက်တဲ့ယောဂကိုဒီမဖြစ်အောင်လည်းကောက်ွယ်ပေးနိုင်သလိုဖြစ်ပြီးသားသူတွေမှာလည်းပုံမဆိုးအောင်လို့ကောက်ွယ်ပေးနိုင်ပါတယ်နံပါတ်2ကတော့ oxalate debt ပါဝင်တဲ့အစားအစာတွေကိုရှောင်ကျင်တာသို့မဟုတ် short စားတာမျိုးလုပ်ဖို့ဖြစ်ပါတယ်။ဒီ oxalate debt ဆိုတာလည်းစီးကြောက်ဖြစ်စေတဲ့ဓာတ်ပစ္စည်းတမျိုးဖြစ်ပါတယ်။အော်ဒါကြောင့်မလို့ဒီစီးကြောက်ယောဂရှိတဲ့သူတွေအနေနဲ့ဒီ oxalate debt ပါဝင်တဲ့အစားအစာတွေကိုရှောင်ကျင်ဖို့ short စားဖို့လိုအပ်ပါတယ်။ဒီ oxalate debt ပါဝင်မှုများတဲ့အစားအစာတွေကတော့ chocolate, uni, အစိအစံ, လက်ဖက်ရည်, ဟင်းနုနွယ်, ကစုံဦးစတဲ့အစားအစာတွေပဲဖြစ်ပါတယ်။နံပါတ်3ကတော့တလိษံအသားတွေကို short စားဖို့ဖြစ်ပါတယ်။ဒီအမဲသားတို့ဝက်သားတို့စိတ်သားတို့ကဲ့သို့သောအနီရောင်အသားတွေနောက်ကြက်သားတို့ဥအမျိုးမျိုးတို့ပေါ့နော်ဒီလိုအစားအစာတွေမှာ protein ဓာတ်တွေကျော်ရောစွာပါဝင်ပါတယ်။အဲ့တော့ဒီအဲ့ဒီ protein ဓာတ်တွေခန္ဓာကိုယ်ထဲမှာများလာပြီဆိုရင်သွေးထဲမှာ uric acid ဓာတ်ကိုများလာစေရယ်။အဲ့တော့ uric acid ဆိုတာက uric acid စီးကြောက်ကိုဖြစ်စေတဲ့ဓာတ်မျိုးဖြစ်ပါတယ်။အော်ဒါကြောင့်မို့လို့ဒီအသားတွေကိုအလွန်ကြောစားသုံးခြင်းကစီးကြောက်ယောဂကိုပိုဆိုးစေပါတယ်အဲ့တော့ဒါအပြင်ဒီကျွန်တော်တို့ခန္ဓာကိုယ်ထဲမှာအသားတွေအရင်စားလို့ပရိုတင်းတွေများလာပြီဆိုရင်ဒီအဲ့ဒီပရိုတင်းဓာတ်တွေကဒီစီးကြောက်ယောဂကိုကောက်ွယ်ပေးတဲ့ citrate ဓာတ်ကိုသူကယောနှဲစေတယ်အဲ့တော့ဒီလိုနည်းအားဖြင့်လည်းစီးကြောက်ယောဂကိုပိုဆိုးစေတာဖြစ်ပါတယ်အဲ့တော့ဒါပေမဲ့လည်းဒီအသားဓာတ်ကဒီစီးကြောက်ကိုပိုဆိုးစေတယ်ဆိုပေမဲ့ခန္ဓာကိုယ်မှာတခြားသောကျန်းမာရေးကောင်းကျိုးတွေအများကြီးရှိတဲ့အတွက်ကြောင့်မို့လို့လုံးဝမစားဘဲတော့နေလို့မရပါဘူး။ဒါကြောင့်မို့လို့ဒီတလိษံအသားတွေကိုအလွန်ကျော်မစားဘဲနဲ့စီးကြောက်ရှိတဲ့သူတွေအနေနဲ့ပေါ့နော်တလိษံအသားတွေကိုအလွန်ကျော်မစားဘဲနဲ့ပမာဏကိုအချင်းချင်းမစားပါလို့အကြံပေးခြင်းပါတယ်။နံပါတ်၄အချက်ကတော့အနက်ရောင်ဆိုတာအချိုရည်တွေကိုရှောင်ကျဉ်ဖို့ဖြစ်ပါတယ်။အဲ့တော့ဒီအနက်ရောင်ဆိုတာအချိုရည်တွေထဲမှာ phosphate ဓာတ်တွေများများစွာပါဝင်နေတတ်ပါတယ်။အဲ့တော့ဒီ phosphate ဓာတ်ကလည်းစီးကြောက်ဖြစ်ဖို့အတွက်တွန်းအားပေးတဲ့ဓာတ်ပစ္စည်းတစ်မျိုးဖြစ်ပါတယ်။အော်ဒါကြောင့်မလို့ဒီအနက်ရောင်ဆိုတာအချိုရည်ကဲ့သို့သော phosphate ဓာတ်ပါဝင်မှုများတဲ့အစားအစာတွေကိုရှောင်ကျဉ်ဖို့ဖြစ်ပါတယ်။နံပါတ်5ကတော့ added sugar လို့ခေါ်တဲ့အချိုဓာတ်တခြားဓာတ်ကိုရှောင်ကျဉ်ဖို့ဖြစ်ပါတယ်။အဲ့တော့ဒီ added sugar ဆိုတာကများသောအားဖြင့်ဒီ ready made ပြုတ်လုပ်ထားတဲ့ကြာချိန်ခံအစားအစာတွေထဲမှာပါဝင်လေးရှိပြီးတော့ဒီ added sugar တွေကကျွန်တော်စီးကြောက်တဲ့ယောဂကိုပိုဆိုးစေတဲ့ဓာတ်ပစ္စည်းတွေပဲဖြစ်ပါတယ်။အော်ဒါကြောင့်မလို့စီးကြောက်ယောဂရှိတဲ့သူတွေအနေနဲ့ဒီ added sugar လို့ခေါ်တဲ့ဒီတခြားဓာတ်အချိုဓာတ်တွေကိုရှောင်ကျဉ်ဖို့လိုအပ်ပါတယ်။အော်ဒီ added sugar ပါဝင်လေးရှိတဲ့အစားအစာတွေကဒီ ready made ပြုတ်လုပ်ထားတဲ့အသီးဖြော်ရည်တွေ၊နောက်အားဖြည့်အချိုရည်တွေ၊နောက်အစာပြေတရေစာမုန့်တွေပေါ့နော်။ဒီလိုအစားအစာတွေမှာဒီ added sugar တွေကပါဝင်လေးရှိပါတယ်။ဒါကြောင့်မလို့စီးကြောက်တဲ့ယောဂရှိတဲ့သူတွေကဒီ added sugar ပါဝင်တဲ့အစားအစာတွေကိုကျွန်တော်တို့ရှောင်ကျင်တာသို့မဟုတ်ပေါ့နော်။အကယ်၍ကိုကဒီလိုအစားအစာတွေကိုစားတတ်တယ်ဆိုရင်လည်းပဲဒီအစားအစာရဲ့ label ကိုဖတ်ပြီးတော့ added sugar မပါဝင်တာသို့မဟုတ် added sugar short ထားတဲ့အစားအစာမျိုးကိုရွေးချယ်တင်ပါတယ်။အခုလောက်ဆိုရင်စီးကြောက်တဲ့ယောဂရှိတဲ့သူတွေအနေနဲ့ရှောင်ကျင်ရမယ့်အစားအစာတွေကိုသိရှိသွားလာပြီလို့ယူဆပါရစေ။အဲ့တော့ဒီဗီဒီယိုကမိတ်ဆွေတို့အတွက်အကျိုးရှိရဆိုရင်တခြားလူတွေသိအောင်မျှဝေပေးပါ။အဲ့တော့အခုလိုမျိုးအကျိုးရှိတဲ့ကျန်းမာရေးဘုသူတာတွေကိုအမြဲတမ်းလေ့လာကျင်နေဆိုရင်ဒီ Dr. Aung Blogs page ကိုလည်း like and follow လုပ်ထားပေးပါ။အားလုံးကိုကျေးဇူးတင်ပါတယ်။